2020ခုနှစ်မတ်လ23ရက်နေ့မှာကိုဗစ်အတည်ပြုလူနာတွေ့ရှိမှုကနေစတင်လိုက်တဲ့မြန်မာကိုဗစ်အကြက်အတဲဟာလက်ရှိတတိယလှိုင်းမှာတော့အဆိုးရွားဆုံးအခြေအနေကိုရောက်ရှိခဲ့ပါပြီ။အဲ့လိုပဲ2020ခုနှစ်ဖေဖော်ဝါရီတရက်နေ့နောက်ပိုင်းနိုင်ငံရေးအာဏာအပြောင်းအလဲဖြစ်ခဲ့တာနဲ့ပတ်သက်ပြီးနေရာတချို့မှာဆန္ဒပြမှုတွေနဲ့လက်နက်ကင်တိုက်ခိုက်မှုတွေလည်းဒီကနေ့ဇွန်လ9ရက်အထိရှိနေတ
ကျွန်တော်တို့ရဲ့ပြည်သူအများစုရင်ဆိုင်နေကြရပါတယ်။မြန်မာနိုင်ငံရဲ့မြို့တော်ကြီးဖြစ်တဲ့ရန်ကုန်မြို့မှာလက်ရှိဇွန်လ9ရက်နေ့ထိလန်တိုင်းလူလူမှာနာရီးရွေရှိနေပြီး A9ဒီပါမှာလည်းကိုဗစ်လူနာရှိနေတယ်လို့တော့ပြောရမယ့်အခြေအနေဖြစ်နေပါပြီ။ ရန်ကုန်မြို့မှာကိုဗစ်ရောဂါမကူးဆက်ခံရဘူးတဲ့အိမ်ဆိုတာရှိပါအောင်မလားလို့တော့မေးခွန်းထုတ်ရမယ့်အခြေအနေပါ။နာရီးမရှိတဲ့လမ်း၊နာရီးမရှိတဲ့ရက်ကွက်ဆိုတာလည်းအတော်ရှားနေပါပြီ။ရန်ကုန်မြို့မှာရှိတဲ့လူနေအိမ်အများအပြားမှာတယောက်ထက်ပိုပြီးကိုဗစ်ရောဂါကူးဆက်ခံကြရတာဖြစ်တဲ့အတွက်ရန်ကုန်မြို့မှာကိုဗစ်ကူးဆက်ခံရသူလူနာဟာပြင်းပြတအိမ်တယောက်နှုံးထက်တောင်ပိုများနေပြီလို့ပြောရမှာ
ကျွန်တော်တို့လမ်းထဲမှာလူ၃ယောက်ထပ်ပိုးသေးသွားလို့လမ်းထိပ်မှာကရော့ပွဲထူထားတယ်။ငါပြောအုံပွဲပေါ့။ဒါကတော့ရှင်းယူအစားကြောင့်လှုပ်ဆောင်တာပါ။လူပိုးပြီးအသေးအပြောင်းမရှိအောင်လှုပ်ဆောင်တာပါလို့ကရော့ပွဲပေးတာနဲ့ပတ်သက်ပြီး Targeta Newneman Nitaidu Uga, 11 Media Go, Salina Nasa Quanienega, Pioja Gavari. Garawe de Wego, Nezong, Tongyagani, Quanieti, Tali Shielo, Soa Mutaga, Celeb Yopia Gavari. 11 the Rindau Duye, Quinsin Lila Muya, Jangodai Dima, Shide, Takeda, Tobo, Ta Ugla, Muneriha, Garawe B Tarago, Duya Miare, Muneri, Titelu, Soari.2021ခုနှစ်ဇွန်လ9ရက်ပိုင်းကစပြီးရန်ကုန်တိုင်းဒေသကြီးရဲ့မြို့နယ်တချို့မှာအကွင့်အရေးတောင်းခံတဲ့အလံတွေနှင်းထူလာကြတာကိုတွေ့ရမှာဖြစ်ပါတယ်။ပြည်သူ့မှတ်သည့်ပြည်သူတို့ကူညီမှုအဖြစ်လူမှုကွန်ရက်မှာအလံကိုအဝါရောင်နဲ့အဖြူရောင်ဆိုပြီးအရောင်နှစ်ခုသတ်မှတ်ပြီးစော်ဩခဲ့ကြတာဖြစ်ပါတယ်။အဝါရောင်အလံကတော့ဆေးဝါးအကွင့်အရေးအတွက်ဖြစ်ပြီးတော့အဖြူရောင်အလံကတော့အစားအသောက်အကွင့်အ
set Kayalo, Sewalu etane, Sawini yet, Toka yautuara muri abawin, Alo Kai Mashilo, Sawini yene, Sewa adwet, Toka yauta yare, Pisinui, Shila Rajao, Akulo, Kunimu, a season we bought to lagera pibare. Amyazu, a kuni, Dangjaraga, Sewa pibi, Anezu garo, Sasa adwet, Kuni, Dangjarelo, Miao Glaba, Munema, a kuni, Bini, Lunget Upietu, Go Amway Anga, Solina Sanga Nima, 11 Media Go, Pioja Kevare, Go Amway Ano, Kunigere, to Ridema, a kuni, Lu Ete, a jam, a land Tangyame, Surago, Matide, to Rile, Amyaji, Shini, Lutsuare. The two in regard to Gele, a kuni, Lunire, Tami met a land Tangyame, Sura Matibu, Paper winding up, phone lens, Sapiroma, Genoruga, Tuakuniare, Amyazuga, a tati by name, Yare Lu, Go Amway Anga, Pioare. Go and boy on the way, Shangomu Yenia, the Choma, Laila, Kuni, Binire, Lungere, Nyapia, Shitalo, a land town, a Kuni, Downe, Inigale, the Sate, the Sap, Nyapia, Larago, Sulai, Lagong by Ti, Duini Yamare. Yamapidu, Amyazu, a Tompure, Facebook, Lumu, Goyamaro, Set Riene, Gariaga, Amyazon, Biniabe. Post Amyazuha, Nai, Jonya, Penny, Yadaluwe, Pinire, Lutachoga, Sujavare. Pono Jiri Abawe, Nanghei Tamari, Siawin in it, Jangna Riga, Salo, Ludu, Lorenza, Aloa Aditima, Govi Yoga, Jout, the Song Durego, Facebook, Lumukoye, Saminama, Nizim, Yendri Niavare Nasa Ga, Soya Gale, Oxygen Lu Attap, Yetana, Pishin Ye, Simat, the Chu, Topia Nivime, Piduri, Letri Boa, Achini Maro, Oxygen Aguany, Duncan Dune, Oxygen Bewe, Luran Dureja, Lola Mu Machine, Pisin, Nigale, Aku Samba, Jita Nite, Solina Gombai Ti, Shini Sebabe. The Pamale, Nanga Imagine, Natta Dreja, the Gabalo, a Jayai Sede, Govic Gayoga Tat. Nasa ga soya go dola yi adwa pomo ayong saipo longzo muri shini biamare. NUG ye, Tainangyan saya satwe nina yi dawingan lu sudu go ye minga tuye Facebook lumu go ye samyan nagani. NUG soya go luwa, kagwe yi adwa kunyi taupan ma,
Shibi Yoga Pita Tolayiko Po Asai Javalu Sulaila Nasa Koyanika Lunzo Kevare Lena Kai Tai Kai Po Athani Lunget Chogale Kove Lunari Adwet Lure Muta Lena Kai Tolayi Adwet Jamongwe Pomo Yashibo Asai Lunzo Nijara Gule Tuyavare Sulaila Nasa Koyani Mave Nenge Tatua Lusha Durega Kove Kura Majauda Ana Yugo Jaya Mala Sore Jijo Tanine COVID ကရောဂါဖြစ်ပွားမှုနဲ့သေဆုံးမှုအများပြားဆုံးဖြစ်တဲ့ရန်ကုန်မြို့မှာဆန္ဒပြခဲ့ပါတယ်။ဒါအပြင်မန္တလေးမြို့အများတောင်တပိတ်စစ်ကြောင်းနဲ့ပြည်내နဲ့တိုင်းအတွင်းကတခြားမြို့နယ်တချို့မှာလည်းလူတချို့စုဝေးဆန္ဒပြမှုတွေဟာနှင်းစင်ရက်ဆက်ရှိနေကြတော့မှာပဲ။နောက်ဆက်ကအစိုးရဘက်ကလည်းဆန္ဒပြမှုကိုဖြိုခွဲဖန်ဆင်းမှုတွေရှိနေတာလည်းတွေ့ရပါတယ်။နောက်ဆက်ကအစိုးရကိုဆန္ဒပြတာအပြင်လက်နက်ကင်တိုက်ခိုက်မှုဖြစ်စဉ်တွေဟာလည်းမြန်မာနိုင်ငံမှာရှိတဲ့မြို့နယ်တချို့မှာပြုလုပ်နေကြဆဲဖြစ်ပါတယ်။ဇော်လိုင်းလ28ရက်နေ့ကစကိုင်းတိုင်းဒေသကြီးမင်းကင်းမြို့နယ်အတွင်းမှာတိုက်ခိုက်မှုတချို့ဖြစ်ပွားခဲ့ပြီးလက်နက်ကင်တိုက်ခိုက်သူ53ကိုလက်နက်တွေနဲ့အတူအရှင်ဖမ်းမိခဲ့တဲ့ဖြစ်စဉ်ရှိခဲ့တယ်လို့နာဆာကသတင်းပြန်ကြားရေးအဆိုအရဇူလိုင်29ရက်နေ့မှာမန္တလေးမြို့မဟာအောင်မြေမြို့နယ်မှာရှိတဲ့မြတ်တောင်ဖုံးတော်ကြီးကျောင်းတိုက်အတွင်းကိုတိုက်အုပ်ဆရာတော်ဘုရားကြီးထံခွင့်ပန်ပြီးလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့မြို့နယ်သာသနာရေးအဖွဲ့ဝင်တွေပါဝင်တဲ့ပူးပေါင်းအဖွဲ့ကဝင်ရောက်ရှာဖွေခဲ့ရာဖောက်ခွဲရေးတာဝန်ခံဆိုသူအပါအဝင်လက်လုံမိုင်းလက်နက်နဲ့ဆက်ဆက်ပစ္စည်းအများအပြားကိုဖမ်းဆီးရမိခဲ့တဲ့ဖြစ်စဉ်တွေဟာဇူလိုင်လကုန်ပိုင်းမှာထင်ရှားတဲ့ဖြစ်ရပ်တွေလို့ဆိုရမှာပါမြန်မာနိုင်ငံမှာပြီးခဲ့တဲ့မေလနှောင်းပိုင်းကစလို့ကိုဗစ်တတိယလှိုင်းတံကိုစတင်ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။2021ခုနှစ်မေလ28ရက်နေ့ကစပြီးပိုးတွေ့လူနာ96ဦးနဲ့ကိုဗစ် -19 ပိုးတွေ့နှုန်းစတင်မြင့်တက်ခဲ့တာဖြစ်ပြီးမေလ28ရက်ကနေဇွန်လ18ရက်အထိ900ခန့်နှုန်းအထက်ဇွန်လ19ရက်ကနေဇွန်လ30ရက်နေ့အထိ100ခန့်နှုန်းကျော်နေဇွန်လ1ရက်ကနေဇွန်လ10ရက်အထိပိုးတွေ့လူနာ200ခန့်နှုန်းအထက်ရှိခဲ့ပါတယ်။ဇွန်လ17ရက်ကနေဇွန်လ30ရက်နေ့အထိထုတ်ပြန်ချက်အရပိုးတွေ့လူနာတွေဟာရာဂိုင်းနှုန်း30အထက်မှာရှိနေခဲ့ပြီးတချို့ရက်တွေမှာရာဂိုင်းနှုန်း40လောက်အထိမြင့်တက်ခဲ့တာတွေ့ရပါတယ်။ COVID ရောဂါကြောင့်သေဆုံးမှုနှုန်းဟာလည်းဇွန်လ30ရက်နေ့ထုတ်ပြန်ချက်အရရာဂိုင်းနှုန်း 3.34 ရာဂိုင်းနှုန်းနဲ့အများဆုံးဖြစ်နေပါတယ်။မြန်မာနိုင်ငံမှာအစိုးရစည်ရင်းအချက်အလက်အရဇွန်လ30ရက်နေ့အထိ COVID ရောဂါပိုးတွေ့လူနာစုစုပေါင်း29,460 ဦးရှိနေပါတယ်။ပိုးတွေ့လူနာသေဆုံးမှုစုစုပေါင်း 8,942 ဦးရှိနေပါတယ်။ဒီအချက်အလက်တွေဟာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်သာဖြစ်ပြီးပြည်သူတွေလက်တွေ့ရင်ဆိုင်နေရတာကတော့ဒီထက်အစားပေါင်းများစွာပိုမိုများပြားနေပါတယ်။ဇူလိုင်30ရက်နေ့အထိမြန်မာနိုင်ငံမှာ Stay at Home သတ်မှတ်ခံရတဲ့မြို့နယ်စုစုပေါင်းဟာလည်း108မြို့နယ်ရှိနေပြီဖြစ်ပါတယ်။မြန်မာနိုင်ငံကိုကိုဗစ်ကာကွယ်ဆေးရောက်ရှိမှုဟာဇွန်လ22ရက်23ရက်နဲ့24ရက်နေ့တွင်မှာကာကွယ်ဆေးသုံးသန်းရောက်ရှိထားတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်သူ့ကျန်းမာရေးဦးစီးဌာနညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကဇွန်လ26ရက်နေ့မှာမြမအတန်နဲ့ရုံမြင့်တန်ကြားအစီအစဉ်ကိုပြောကြားခဲ့ပါတယ်။အဲ့ဒီကာကွယ်ဆေးသုံးသန်းဟာတရုတ်နိုင်ငံထုတ် Sinopharm ကာကွယ်ဆေး2သန်းနဲ့ Sinovac ကာကွယ်ဆေး3သန်းဖြစ်တယ်လို့ဆိုပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရကာကွယ်ဆေးထိုးနှံပြီးစီးမှုအနေနဲ့2021ခုနှစ်ဇန်နဝါရီလ28ရက်နေ့ကနေ2021ခုနှစ်ဇွန်လ22ရက်အထိကျန်းမာရေးဝန်ထမ်းတွေနဲ့နိုင်ငံဝန်ထမ်းအများစုကိုအကြိမ်ပြည့်ကာကွယ်ဆေးထိုးနှံပြီးဖြစ်တယ်လို့ဆိုပါတယ်။ကာကွယ်ဆေးရရှိမှုနဲ့ထိုးနှံဖို့အစီအစဉ်အနေအထားအရ2021ခုနှစ်ဇွန်လလမှာကာကွယ်ဆေးဒိုးသုံးသန်းရောက်ရှိထားပြီးဖြစ်ပြီး2021ခုနှစ်ဩဂုတ်လအတွင်းနောက်ထပ်ကာကွယ်ဆေးဒိုးစ်3သန်းထပ်မံရောက်ရှိမှာဖြစ်ကြောင်းနဲ့ရောက်ရှိပြီးကာကွယ်ဆေးတွေကိုအမြန်ဆုံးထိုးနှံပေးသွားမှာဖြစ်တယ်လို့ဆိုပါတယ်။ကာကွယ်ဆေးတွေထိုးနှံရမှာကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့လမ်းညွှန်ချက်တွေနဲ့အညီရေးဆွဲထားတဲ့မြန်မာနိုင်ငံ COVID-19 ရောဂါကာကွယ်ဆေးထိုးစီမံချက်မြန်မာ National Vaccine Deployment Plan အရဦးတည်အုပ်စုတွေကိုသတ်မှတ်ပြီးဦးစားပေးအစီအစဉ်အလိုက်ထိုးနှံပေးတာဖြစ်တယ်လို့ဖော်ပြထားပါတယ်။ကာကွယ်ဆေးထိုးနှံပေးမဲ့အုပ်စုတွေထဲမှာအသက်65နှစ်အထက်လူကြီးတွေကပထမဦးစားပေးဖြစ်ပြီးအဲဒီနောက်မှာကျန်းမာရေးဝန်ထမ်းတွေကစားလို့ဦးစားပေးအစီအစဉ်အလိုက်ထိုးနှံပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံအပါအဝင်ကမ္ဘာတလွှားမှာလက်ရှိရင်ဆိုင်နေရတဲ့ COVID-19 အကျပ်အတည်းဟာကြီးမားလွန်ပြီးရှေ့မှာဘာတွေဆက်ဖြစ်လာမလဲဆိုတာနဲ့ပတ်သက်လို့သိနိုင်ဖို့အင်မတန်ခက်ခဲပါတယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီ1ရက်နောက်ပိုင်းဖြစ်ပေါ်လာတဲ့နိုင်ငံရေးအကျပ်အတည်းနဲ့ကိုရိုနာဗိုင်းရပ်စ်ကရောဂါကူးစက်ပြန့်နှံ့မှုတွေကြောင့်အခု2021ခုနှစ်နှစ်ကုန်ပိုင်းမှာမြမစည်းဝါးရေးဟာဆယ်ရာခိုင်နှုန်းခန့်ကျဆင်းနိုင်တယ်လို့
मल्ला कवा बैंग खम टेवे में सोलाई नसा छो कवा बैंक न्यमा सिवाई सौजी इसे खजा मारो अचे निर पोसो लाई न्यमा सिवाई हा मूला मैं थाराथ नसा निभा फेटे सशे यागैनो अथि थोचा तो नई ने फोप्या थारा तु या वारे सिवाई चा से मूजा पीदुरे अलौलमे फेपी हुई सौने धन चमाइने असा ताउ मलौ लौटे धनवे गो छोटे दुरे असें पीदुरे पोखें यालई मेलो कवा बैं को जलेगा सें खजा मा प्यो था वारे कवा नई अतिथि मा कोवे कागवे से थोन नईमो अट उजा पेबी सौ निजा कागवे से याशिबो ने पीदु अम्याजु थोन नईमो अट महाव्यूआरे छापी उजा पे सौ निजा रा तु या वारे यमानी यमारो नई मचे नो अचे खमी कोवे योगा कागवे थे छौमा नासा का सोया ने पुबा सौ मलौदुरा कोवे योगा कुसमुथ नई मचे नो सिरन तें लौसो निजा रे अबे कागवे से याशिमु ने पा तेरा ने नासा का सोया पकाले अवछे पीदु अजागा अचे ने ये को अम तीम नेमु आने निरा रे जाओ कोवे कयोगा थे छौ नई मा खी मपापे फिर निरा तुया मारे